အာနာဒိတ်စစ်ကောင်စီရဲ့ကန့်သတ်မှုကြောင့်ပြည်သူတွေဟာအေဒီယန်စစ်တွေမှာငွေထုတ်ဖို့အတွက်လူစုလူဝေးနဲ့တန်းစီပြီးစောင့်ဆိုင်းနေရပါတယ်။ကိုဗစ်-19ရောဂါကူးစက်မှုနှုန်းမြင့်တက်နေတဲ့အချိန်မှာဒီလိုလူစုလူဝေးတွေရှိနေတာဟာအနေနဲ့များတယ်လို့ကျန်းမာရေးပညာရှင်တွေကသုံးသပ်ထားပါတယ်။ဒါပေမဲ့အာနာဒိတ်စစ်ကောင်စီဟာကိုဗစ-19ရောဂါကိုထိန်းချုပ်နိုင်မှုအတွက်ဗန်နေကနေငွေအလဲတကူထ
ဒီလိုယောဂကုသမှုနှုန်းမြင့်တက်နေတဲ့အချိန်မှာသက်ဆိုင်ရာကမူဝါဒတစ်ခုကိုအမြန်ဆုံးပြောင်းလဲဖို့လိုတယ်လို့ဖြာနာကူအခမဲ့ဆေးကန်ရန်ကုန်တိုင်းတောင်ပံကန်ဒေါက်တာကျော်မင်းထွန်းကဆိုပါတယ်ဒီလိုယောဂကုသမှုနှုန်းမြင့်တက်နေတဲ့အချိန်မှာသက်ဆိုင်ရာကမူဝါဒတစ်ခုကိုအမြန်ဆုံးပြောင်းလဲဖို့လိုတယ်လို့လည်းသူကဆက်ပြောပါတယ် အဲ့လိုပါနော်ကိုယ်နေစားလိုက်ဟိုဟာကြီးတန်းဦးရေမောတော်လိုက်ပေါ့နော်အဲ့အားကြီးပေါ့နော်အဲ့လိုဟိုရှိဖြစ်နေတော့လေအဲ့အဲ့ရနေပဲကုပါဒီကလေပြီးတော့ဘယ်လိုလဲဆိုတော့ဆိုင်းနေပေါ့နော်ဆိုင်းနေကြရတယ်အများကြီးရှိတော့အရင်ဟိုဒီတိုင်းမဲ့ဆက်လောက်မှာဆိုတော့ကြောက်ပေါ့နော်ကြောက်ပေါ့နော်အဲ့အဲ့ဒီရဲ့တော်တော်ရှိတိုင်းနေဟိုဘယ်မှာလဲကိုတန်းစီတယ်လူတွေကလည်းမတ်စမတ်တက်တာလ
画那家喽，老早一点这手一点地方个，这块钱啊，你还建议么些个？如果也那喽丢你啊，我有个也来丢了啦，这一点个，跟那你也来拿一撮，哎你也来这个送一点东西，他那讲嘞，这手我咯，大不了等几笔头，这东西啊嘞，开开不着，哎呀，我这一点毛的时间也老了。ကျမိုင်ဝင်ကြီးဌာနပြောရေးဆိုခွင့်ရှိသူဦးကတော့သူတို့အနေနဲ့တက်ဆိုင်ရာဒေသနာအုပ်ချုပ်ရေးဖွဲ့အနေနဲ့ပူးပေါင်းပြီးသတိပေးတာတွေပညာပေးတာတွေပဲလုပ်ဆောင်နေတယ်လို့ဆိုပါတယ်။ဒါပေမဲ့လည်းလက်ရှိမြေပြင်အခြေအနေရမှာတော့ဘာနေရှိမှလူစုလူဝေတွေကရှိနေတဲ့အနေထားပါ။ဒီကတော့သာဝန်တွေတက်ဆိုင်ရာဒီဘန်ဝေထုတ်တဲ့ကိစ္စတွေမှာမဟုတ်ပါတော့။ဒါဈေးတွေသွားတာတို့ရုံးတွေသွားတ
စ်ကောင်စီကပေးတဲ့ဒုက္ခတွေလို့သူကပြောပါတယ်။အနာသိင်းနဲ့ဒီစစ်ကောင်စီရဲ့ပေးတဲ့ဒုက္ခတွေပဲမြင်တော့တာဟုတ်မလို့ပြန်လာကိုကကိုပတ်စံဒီတိုင်းထားလို့ရကွာမလို့အပ်ပဲမထုတ်ပဲနဲ့ကက်နဲ့တုံးလို့ရတဲ့ဟာမျိုးအခုကျတော့ရှေ့လျှောက်ဘာဖြစ်လာမယ်မှမသိတဲ့အခါကျကိုမှရောဂါတော့မှမမှုနိုင်မဲ့တန်းစီနေရတဲ့အခါကျတော့စိုးရိမ်လာတော့စိုးရိမ်လာပေါ့နော်ဒါမဲ့ကိုကပတ်စံလိုချင်တဲ့အခါကျတော့လည်းတန်းတော့တန်းစီရမှာညနေကမှဂျူလိုင်လ1ရက်နေ့ည8:00အချိန်ထိထုတ်ပြန်ထားတဲ့အချက်အလက်တွေရကိုဗစ် -19 ရောဂါကူးစက်သူ 36,000 နီးပါးရှိနေပြီးသေဆုံးသူဦးရေဟာ 3,400 နီးပါးရှိနေပါတယ်ဂျူလိုင်29ရက်နေ့နဲ့ဂျူလိုင်30ရက်နေ့ကလည်းကိုဗစ်ကူးစက်သူအသစ်တစ်ရက်ထဲ 1,000 ကျော်အထိနှစ်ရက်ဆက်တိုက်တွေ့ရှိခဲ့ပြီးနောက်ဂျူလိုင်လ1ရက်နေ့မှာလည်းတနေ့တဲ့ကိုဗစ်ကူးစက်သူ 2,900 ဦးနဲ့သေဆုံးသူ13ဦးရှိခဲ့ပါတယ်ခင်ဗျာ